ဟုတ်ကဲ့အခုခင်ဗျာဆိုရင်ကိုညီမတို့ပွဲသဖြင့်နေများလာပြီးပွဲယူလာတယ်ပြီးတော့တင်နာပွဲတွေပြီးတော့စောင်းနေရနေရာတရားဖြစ်တဲ့အတွက်ကြောင့်မို့လို့အများကြီးပေါ့နော်နေရာမျိုးစုံသွားကြပါတယ်အဲ့ဒီခါမှာဆိုရင်တို့တွေကလှလှပပပေါ့နော်ပွဲခန်းသားဆိုရင်ဒီမှာဝစ်စုံလေးတွေပြီးနေအပြင်ထွက်တဲ့အခါမှာဆိုရင် fit site လေးတွေပေါ့နော်ဝစ်ချကြတယ်အဲ့ဒီခါမှာဆိုရင်ဖိုက်ခေါက်တွေထွက်နေမယ်ပြီးလက်မောင်းတွေကြီးနေမယ်ပေါင်တွေကြီးနေမယ်ဆိုရင်တို့ဘလောက်ပဲလှတဲ့ဝစ်စုံဝဲဝဲစင်းကြီးရဲ့ဝစ်စုံဝဲဝဲပေါ့နော်ကိုယ့်ရဲ့အလှမပေါ်လဲစေပါဘူးဒါပြင်ကိုယ့်ကိုယုံကြည်မှုလည်းနည်းစေပါတယ်ဟုတ်တယ်ဗျာအဲ့တော့ဘာလို့လဲဆိုတော့ကျွန်တော်ဒီဘက်ခင်မှာဆိုလို့ရှိရင်ခန္ဓာကိုယ်ကအရင်စကားပြောရပြန်နော်ခန္ဓာကိုယ်လှတာနဲ့ကျွန်တော်ဘယ်လိုမျိုးဝစ်စုံမဲဝဲဝဲနော်ကိုယ့်ရဲ့ဝစ်စားဘလောက်ပဲတန်ဖိုးကြီးကြီးခန္ဓာကိုယ်လေးလှနေတာတော်တော်လေးအဆင်ပြေပါပြီအဲ့တော့ကျွန်တော်တို့ခန္ဓာကိုယ်ဒါကျွန်တော်လှဖို့ဆိုရင်ဆိုလို့ရှိရင်ဂျင်နီဆော့ရတယ်အစီအစာစီးရတော့ရတယ်ဒါပေမဲ့ကျွန်တော်လှဖို့အတွက်အချိန်မရှိရဘူးရှိရတဲ့အတွက်ဒီဝစ်စုံလေးလိုပါတယ်ဟုတ်ကဲ့မောက်ဂျင်ဆော့မယ်ဆိုရင်အနည်းဆုံး3လအချိန်ပေးရတယ်အစီအစာစီးတောက်မယ်ဆိုရင်အနည်းဆုံး1လတိတိအချိန်ပေးရပါတယ်မောက်ဂျင်ဆော့မယ်ဆိုရင်အချိန်တွေသူ့ကိုလည်းပေးရတယ်ဒါပြင်အစီအစာစီးတောက်မယ်ဆိုရင်တော့ side effect တွေအများကြီးခန္ဓာကိုယ်မှာရရှိနိုင်ပါတယ်အဲ့ဒီအတွက်ပေါ့နော်ဒီဝစ်စုံလေးတစ်ခုသာရှိမယ်ဆိုရင်မောက်အချိန်10စက္ကန့်ပေးလိုက်ရုံနဲ့လှပတဲ့ခန္ဓာကိုချက်ချင်းပိုင်ဆိုင်နိုင်မှာဖြစ်ပါတယ်ဟုတ်ပါဟုတ်ပြီဟုတ်ကဲ့ပါအချိန်10စက္ကန့်ပဲပေးရုံနဲ့ဟုတ်ကဲ့ပါဂျင်ဆော့ကြမလို့စိတ်ထိုးစိတ်တောက်စရာလုံးဝမလိုပါဘူးဒီဝစ်စုံလေးဝစ်ဆင်လိုက်မယ်ဆိုရင်အချိန်10စက္ကန့်နဲ့ညီမလှပတဲ့ခန္ဓာကိုချက်ချင်းပိုင်ဆိုင်နိုင်ပြီးတော့မြည်သည့်ဝစ်စုံမဲ့ပေါ်ကထက်ဝေဝေလှပတဲ့ခန္ဓာကိုနဲ့ကိုယ့်ကိုယုံကြည်မှုတွေရှိစေမှာဖြစ်ပါတယ်ကဲဟုတ်ပြီဗျအဲ့တော့ဒါ customer ရဲ့လည်းမြင်နေမဲ့မီးနေကြပါတော့အဲ့တော့ဒီဝစ်စုံလေးဝစ်လိုက်ပြီဆိုလို့ရှိရင်တော့အစီလေးကိုစုပ်တယ်ဆိုအစီလေးကဘယ်ကနေပြီးတော့ဘယ်လိုစုပ်လဲဟုတ်ကဲ့ပါအစီစုပ်ထုတ်တဲ့နေရာကပေါ့နော်ဒီတွေ့ရတဲ့အစင်းလေးတွေပဲဖြစ်ပါတယ်ဟုတ်ဒီအစင်းလေးတွေဆိုရင်ဂျပန်တန်လိုက်အစီစုပ်နည်းပညာအသုံးပြုထားတာပါဒါကြောင့်မို့လို့ဒီအစင်းလေးနဲ့အသားနဲ့ထိရခါမှာဆိုရင်အစင်းလေးတွေကနေပြီးတော့ဘိုက်ခေါက်မှာရှိရဲ့အစီရေပေါင်လုံးမှာရှိရဲ့အစီရေကိုစုပ်ထုတ်ပြီးမှဖြစ်ပါတယ်ဟုတ်ကဲ့ customer ရဲ့မေးကြရပါတော့အစီရေဘယ်ရထွက်သွားလဲအဲသူတို့စိတ်ဝင်စားရပါတော့အစီရေကညောင်းရှော့လိုက်တဲ့ခါမှာဆိုရင်အဲရှော့လိုက်တဲ့ခါတစ်ခါရထွက်သွားတာဖြစ်ပါတယ်ဩရှော့လိုက်တဲ့ခါတစ်ခါရအစီရေထွက်ပြီးသားဟုတ်ကဲ့ပါဟုတ်ကဲ့နောက်ခက်ထူးခြားချက်လေးတစ်ခုရှိပါသေးရဲ့အဲ့ဒါကြောင့်ညောင်းဒီပုံစံကြည့်မယ်ဆိုရင်တော့ပေါ့နော်တခြားဝတ်စုံတွေအပြည့်ပုံစံလေးဟုတ်ကဲ့နံပါတ်1ဟာကြောက်တော့ရင်ဘတ်အောက်ကိုရောက်နေပါတယ်ဒါဘာကြောင့်လဲဆိုရင်အမျိုးသမီးအိမ်အောင်ရှင်လေးပြောဝါအဝါလုံးနဲ့တူတယ်ဆိုရင်သူရင်သားမလှပါဘူးရင်သားတွဲကြတာလေရင်သားပုံမလှရင်ရှိတတ်ပါတယ်အဲ့ခါမှာဆိုရင်ဒီကသူရင်သားကိုသူ့ပုံစံတိုင်းသူလှပအောင်ပြင့်တင်ပေးမှာပဲဖြစ်ပါတယ်ခန္ဓာကိုယ်ပါသူကပုံမှန်ပြပြီးတော့သူအချိုးစားနေသူပါဟုတ်ကဲ့ဒါကရင်သားပေါ့နော်ဒါတော့တော့အနောက်ဘက်အနောက်ဘက်ဆိုရင်လည်းတင်ရှော့တဲ့သူတွေအဝါလိုလိုတင်မှလာတဲ့သူတွေအတွက်ဆိုရင်သူတင်သားကိုပုံစံတကျလှပအောင်ပြန်လည်ပြုတ်ပြပြမှာဖြစ်ပါတယ်။ဟောဟုတ်ပြီကွာ။နော်အဲ့တော့ကျွန်တော်အမျိုးသမီးတွေအတွက်ဆိုလို့ကျွန်တော်တကယ်ကိုလည်းအဆင်ပြေပါရဲ့ဗျာနော်။အဲ့တော့အစီကိုကျွန်တော်တို့ချရုံနဲ့မကပဲနဲ့သူ့ရဲ့ပေါ့နော်။ဟောခန္ဓာကိုယ်လေးပုံမှန်လေးပြန်ပြီးတော့ဖြစ်အောင်သူကလှပအောင်လုပ်ပေးမယ်ဝတ်စုံလေးပါဗျာ။ဟုတ်ပါတယ်။ညီမတို့သူကအစီယူအစီကြောင်းနဲ့မကပဲနဲ့ခန္ဓာကိုယ်ပေါ့နော်သူကောက်ကြောင်းနဲ့သူလှပအောင်ပြုတ်လုပ်ပြမှာဖြစ်ပါတယ်။ဟုတ်ကဲ့ပါဒီမှာဆိုရင်လည်းပေါင်ထိပေါ့နော်ဒီအရှိတစ်စက်လုံးဖြစ်တဲ့အတွက်ကြောင့်မို့လို့အင်ကြီးတက်တက်ဘောင်းမီတက်တက်လိုက်ရှာပြီးတော့ဝယ်စရာမလိုပါဘူးဟုတ်ကဲ့ပါနော်ပုံမှန်မြင်မှုနေကြတော့အစီကြောက်ဝတ်စုံနေဆိုလို့ရှိရင်အင်ကြီးကတက်တက်နောက်တစ်ခုစီဝယ်ရတာပါနော်ဟုတ်ပါတယ်ပြီးရင်ဒီတစ်ထည့်လုံးမှာဆိုရင်ကိုဝါးသားနဲ့ပြုတ်လုပ်ထားတာဩဟုတ်ပြီဝါးသားနဲ့ပြုတ်လုပ်ထားတဲ့အတွက်ကြောင့်မို့လို့ဝတ်တဲ့အခါမှာ side effect ဖြစ်ခြင်းညာကြည့်ရရင်ဖြစ်ခြင်းလုံးဝမဖြစ်စေပါဘူးဟုတ်ကဲ့ပါအဲ့တော့ကျွန်တော်တို့ပေါ့နော်ဒါအသုံးပြုရတဲ့ဘိုင်းမှာဆိုလို့ရှိရင်လေဝယ်ရတဲ့ဘိုင်းမှာအရင်အဆင်ပြေပါတယ်စောင်းနေပဲဖြစ်ဖြစ်အနွေပဲဖြစ်ဖြစ်ပေါ့နော်ဒါမိုးပဲဖြစ်ဖြစ်ဘယ်ရာသီဥတုပဲဝယ်ဝယ်ရာသီဥတုနဲ့ပေါ့နော်ဒါကန့်ညီအောင်ချုပ်လုပ်ထားပါဟုတ်ပါတယ်နောက် site ကတော့2 site ရှိပါတယ် site အသေးနဲ့အကြီးပေါ့နော် site အသေးကတော့ပေါင150ထိဝယ်လို့ရပါတယ် site အကြီးကတော့ပေါင200ထိဝယ်လို့ရပါတယ်ဟုတ်ကဲ့ကိုယ့်ရမသိရခါမှာဆိုရင်လည်းပေါင်ချင်ကိုဖုန်းဆက်ပြီးတော့မေးလို့ရပါတယ်ဩဟုတ်ပြီဗျာနော်အဲ့တော့ရဲလည်းအဆင်ပြေပါပြီဗျာနော်အဲ့တော့ကျွန်တော်ဘယ်လောက်ပဲဆွဲဆွဲပြဲသွားခြင်းတွန်းသွားခြင်းနော်ရွဲသွားခြင်းကျွန်တော်လုံးဝမရှိပါဘူးဗျာဝေးဗီဒီယို file လေးပြချင်ပါတယ်ကဲဟုတ်ပြီဗျာအဲ့တော့အစီအကြောဝတ်စုံနဲ့ပတ်သက်တဲ့ video file လေးပါဗျာပရိသတ်ကြီးကအမီကက်လေးလာခြင်းရအောင်ဗျာဟုတ်ကဲ့ပါညီမတို့ဒီကမှာဆိုမျိုးသမီးတွေကခေါင်းမနှစ်လာလေးဝစ်ချင်တယ်ဖစ်ဆိုင်လေးဝစ်ချင်တယ်ပေါ့နော်ဒါပေမဲ့အခုခါကတော့အစီအဝေးတွေရှိနေတဲ့အခါမှာဆိုဘလောက်ပဲလှပတဲ့အင်ဂျီဝစ်မမှတော့ပါဘူးအဲ့ဒီခါမှာဆိုသူတို့ဂျင်းတွေဆော့ကြတယ်ဆေးထိုးဆေးတောက်ကြတယ်ပေါ့နော်ဒါပေမဲ့ side effect တွေပဲပုံပြီးတော့ဖြစ်ပေါ်နိုင်ပါတယ်ဒါကြောင့်မို့လို့အဲ့ဒီလုံးဝမလိုတော့ဘဲနဲ့ဟိုညီမတို့ဒီအစီအကြောဝစ်စုံလေးတောက်ဝစ်မယ်ဆိုရင်အချိန်10စက္ကန့်နဲ့လှပတဲ့ခန္ဓာကိုယ်ချက်ချင်းပိုင်ဆိုင်နိုင်မှာဖြစ်ပါတယ်ကဲဟုတ်ပြီပါအဲ့တော့ကျွန်တော်ပေါ့နော်အင်ဂျီလုံးဝဖစ်ဆိုင်လေးဝစ်ချင်တဲ့ကျွန်တော်တို့ customer တွေအရင်လည်းအဆင်ပြေပါပြီအဲ့တော့ဒီဝစ်စုံလေးတော့ကျွန်တော်အောက်ကနေခံပြီးတော့ပြထားလိုက်မယ်ဆိုလို့ရှိရင်အချိန်10စက္ကန့်ပဲပေးလိုက်ပါကြ။ဟုတ်ကဲ့။ပြထားတဲ့ခန္ဓာကိုယ်ကိုပိုက်ဆိုင်ရဖြစ်ပါတယ်။နောက်ထပ်တနေ့ကို7နာရီနဲ့2လကြာသွားဝစ်ဆင်မယ်ဆိုရင်2လကျော်သွားပြီဆိုရင်ဒါဝစ်ဆင်ကြမလို့ပဲနဲ့ခန္ဓာကိုယ်ကသူ့အချိုးအစားနဲ့သူလှပနေမှာဖြစ်ပါတယ်။ဟုတ်ကဲ့ပါ။ဇင်းနှုံးလေးပြင်ညာပေးကြပါရယ်ကို။ဇင်းနှုံးလေးအောင်အံ့ဩစရာလေးပဲနော်။ဟုတ်ကဲ့ပါ။ဆေးကြောဝစ်ဆုံဇင်းနှုံးလေးကတစ်ထည့်လုံးကမှ12,000ကျပ်သေးဖြစ်ပါတယ်။12,000ကျပ်သေးပါဟုတ်ကဲ့ပါဒီစုံလုံးရရှိမှာဖြစ်ပါတယ်12,000ကျပ်သေးပါဒါပေမဲ့ကိုယ်လူတိုင်းတော့မရဘူးဗောနော်ဟုတ်ရွက်ကန့်သက်ထားတယ်ပထမဆုံးဝယ်ယူသူ15ရောက်က12,000နဲ့ရရှိမှာဖြစ်ပါတယ်ဟုတ်ပြီ15ရောက်တယ်ပါ15ရောက်ကြော်သွားမယ်ဆိုရင်ညီမမူရင်းရောင်းတဲ့ဈေး14,900နဲ့ရောင်းချမှာပါဟုတ်ကဲ့ဟုတ်ပြီပါအဲ့တော့ပထမဆုံး15ရောက်အမြန်ဆုံးအားပေးပေးပါအောင်ဗျာဟုတ်ပါတယ်ဒါတွေကရန်ရောင်းကနဲ့ပစ္စည်းမို့လို့အမြန်ဆုံးမှာကြားပေးစေချင်ပါတယ်ဟုတ်ကဲ့ပါရှင့်